လိုက်ဖမ်းနေတဲ့သူတွေလက်ကနေလွတ်မြောက်ဖို့အတွက်ဂျက်ကသူ့ရဲ့ကားကိုပင်လယ်ထဲတမင်တကာမောင်းချလိုက်ပါတယ်ဘေးမှာထိုင်နေတဲ့အနာကတော့အံ့အားသင့်သွားပြီးဂျက်တယောက်ဘာတွေလုပ်နေတာလဲလို့တွေးနေမိတာပေါ့နောက်တစ်စက္ကန့်မှတင်ဂျက်ကကားထဲကခလုတ်တစ်ခုကိုနှိပ်လိုက်ပါတယ်ကားဘေးတွေကမြင်မြန်ဆန်ဆန်ပဲခောက်ဝင်သွားပြီးကိုယ်ထဲမြုပ်ဝင်သွားခဲ့ပါတယ်အဲ့နဲ့တယောက်ဘာဖြစ်နေမှန်းတောင်တေချာမသိသေးခင်မှာပဲကားအပြင်ဘက်ကနေ stabilizer တွေထွက်လာပါတယ် surveillance camera ထဲကနေကြည့်လိုက်တော့သူတို့ကိုလိုက်နေတဲ့လေရင်ကခေါင်းပုံမှာဝဲနေတော့မဲဆိုတာဂျက်မြင်လိုက်ရပါတယ်အဲ့ဒါနဲ့သူကချက်ချင်းပဲလက်ခဲတွေကိုဖွင့်လိုက်ပါတယ်လူသက်သမားတွေကဒါကိုမြင်လိုက်တာနဲ့ဂျက်ရဲ့တီနေရာကို lock လုပ်လိုက်ကြတာပေါ့ဂျက်ကသူ့ရဲ့တီနေရာကိုတမင်တကာထုတ်ပြလိုက်တာဆိုတာကိုသူတို့မသိခဲ့ကြပါဘူးဂျက်ကအမြောက်ရဲ့ထောင်ကိုချက်ချင်းချိန်ညှိပြီးပြစ်လွတ်လိုက်တဲ့ခါမှာတော့လေရင်ကြီးဟာတိတိကျကျကိုပောက်ကွဲပျက်စီးသွားခဲ့ပါတယ်အဲ့ဒီနောက်မှာတော့ဂျက်ကသူကိုယ်တိုင်ဖန်တီးထားတဲ့ဒီ submarine လေးနဲ့အမြန်မောင်းပြီးထွက်ပြဘေးလွတ်မြောက်သွားခဲ့ပါတယ်သူတို့နှစ်ယောက်လုံးဘေးကင်းသွားပြီလို့ထင်နေကြပေမဲ့တကယ်အန်ရီကသူတို့နားကိုတဖြည်းဖြည်းနီးကပ်လာနေတာကိုတော့မသိခဲ့ကြပါဘူးအဲ့ဒီအချိန်မှာပဲအန်နာကအပြင်ဘက်ကအခြေအနေတစ်ခုခုထူးဆန်းနေတာကိုသတိထားမိလိုက်တယ်ရင်းနေတတဝါလေးတွေအားလုံးကသူတို့စီကနေထွက်ပြေးနေကြတယ်လို့ပါပဲတကယ်တော့သူတို့ဟာမသိလိုက်ဖဲနဲ့နျူကလ িয়ার ဆပ်မရိုင်းစမ်းသပ်တဲ့နေမြေတွေကိုရောက်သွားခဲ့တာပါဒါကိုမြင်လိုက်ရတော့ဂျက်ကဆက်စုချင်စိတ်တွေဖြစ်လာပါတယ်သူကဘာမှတွတ်ဆုတ်မနေပဲဆပ်မရိုင်းကိုရှေ့ဆက်မောင်းနေလိုက်ပါတယ်ရုတ်တရက်ဆိုသလိုသူတို့အပေါ်မှာတစုံတစ်ယောက်ကိုမြင်လိုက်ရပါတယ်ဂျက်ကစကီယာရင်ကိုချက်ချင်းလှည့်ပြီးဘေးကိုကွေ့လိုက်ပေမဲ့အဲ့ဒီအချိန်မှာသူတို့ကိုရိပ်မိသွားကြပါပြီလှုပ်ဝက်ဆန်းကျဲတဲ့လူနှစ်ယောက်ကဆပ်မရိုင်းနောက်ကိုလိုက်လာကြပါတယ်စကရင်ပေါ်မှာကြည့်ပြီးဒါတွေဟာရန်သူတွေပဲဆိုတာ